ကဲဒီနေ့စောကြီးเนี่ยပြောမယ်လို့ကျွန်မပြောထားတာဘာပြောချင်တယ်လဲဆိုတော့အခုရက်ပိုင်းတော်တော်များများ post လေးတွေမှာတွေ့တယ်နော်ဘာတွေတွေ့တယ်လဲဆိုလို့ရှိရင်ကျမတို့စိန်ကဒီခေတ်ဒီကာလမှာ lab ground diamond တွေကလည်းအများကြီးပေါ်လာတာမလို့နော်အဲ့တော့ lab ground diamond နဲ့ကျမတို့ဒီ natural diamond နဲ့မှာဘယ်ဟာမှန်းမသိလို့မလို့ lab ground diamond နဲ့အတုတွေကရောင်းမယ်အတုတွေကဘာဖြစ်မယ်နော်အဲ့တော့ lab ground diamond ဝင်ရင်လည်းဘလို့ပါနော်စိန်ကဘယ်လိုပါစသဖြင့်နဲ့နော်နောက်တစ်ခါစိန်ဆိုင်တွေကိုလည်းဘလို့ပါပေါ့စသဖြင့်ရည်ရွယ်ချက်ရှိလေးနဲ့တင်တဲ့ post လေးတွေတော်တော်များများတွေ့တယ်အဲ့တော့ကျမကရှင်းပြခြင်းနဲ့ယေရနာလောကကလူတယောက်အနေနဲ့ကျမကရှင်းပြခြင်းနဲ့အဲ့တော့ကျမတို့တွေဒီအတုနဲ့အစ်စ်ဟာအတုဒီအတုပဲဘယ်သူတိမသိကိုသိတယ် yes ဟုတ်တယ်နော်အဲ့တော့အတုဟာအတုပဲကျမတို့ natural diamond ဆိုတာကလက်ယုံဖြူယုံဖတောက်ဖြစ်ယုံနဲ့ natural diamond လို့ခေါ်တာမဟုတ်ဘူး natural diamonds are forever ဆိုတာ diamond ဒီရာတပ်ပန်တီတန့်ခိုင်မြဲသောလို့အတိတ်ပဲရတယ်အဲ့ဒီလိုရာတပ်ပန်တီတန့်ခိုင်မြဲသောလက်ဖြာတခါတည်းကိုဖထောက်ဖြစ်တဲ့ယေရနာတပွင့်ကိုရရှိဖို့အတွက်ကဘာမြေကြီးထဲမှာနှစ်တန်းမောင်းမြောက်များစွာအပူတွေဖိအားတွေကိုခံပြီးတော့မှရရှိလာတဲ့ကြောက်တပွင့်တွင်ထွက်ယေရနာတစ်ခုသူ့ရဲ့အချိန်တွေကိုကျမတို့က appreciate လုပ်တာတဘာဝရဲ့အချိန်တွေကိုကျမတို့က appreciate လုပ်ပြီးတော့မှတန်ဖိုးတာဝစ်စင်တာဟုတ်ပြီ lab ground diamond အကောင်လုံးစိန်နဲ့ဓာတ်ဖွဲ့စည်းခြင်းပုံခြင်းတူတယ်ဆိုပေမဲ့မန်းမိတ်ဒီမန်းမိတ်ပဲအဲ့တော့ကျမတို့တဘာဝကိုရှင်လို့မရတာဒီရှင်လို့မရတာပဲเนาะဆိုတော့ဟုတ်ပြီဒါဆိုလို့ရှိရင်ငါတို့ကတော့တဘာဒီ lab ground diamond နေရာဈေးသက်တာလို့ lab ground diamond ပဲဝတ်မယ်ငါတို့ကတော့စိန်အစ်စ်ကိုမဝတ်ဘူးဘယ်သူမှလည်းမသိဘူးကိုသိတယ်လေအစ်စ်ကိုဝေးရတဲ့ feeling နဲ့အတုကိုဝေးရတဲ့ feeling နဲ့ကိုသိတယ်ကိုဟာကိုအဲ့ဒီ confidence ကိုကျမတို့ကယေရနာကိုဝစ်စင်နေဆိုတာဟာလှပမှုစက်တည်ရှိမှုเนาะပစ္စည်းဥစ္စာပိုင်ဆိုင်မှုဒါတွေအပြင်မိမိကိုယုံကြည်မှုကိုပါဝတ်တာဟုတ်လားစိန်ဝတ်ထားတယ်ဘယ်နှကလတ်ဝတ်ထားတယ်ဘယ်နှယတီဝတ်ထားတယ်ဘယ်လိုအရေးသွေးမျိုးကိုဝတ်ထားတယ် confidence အဲ့ဒီယုံကြည်မှုကိုပါကျမတို့ကတပါတည်းဝတ်တာကျမတို့ branded ပတ်စံအိတ်တွေအတုတွေအများကြီးပေါ်တယ်ဒါဆိုရင်အတုတွေအများကြီးပေါ်နေတာကိုအစ်စ်တွေကိုတိမ့်ထောင်ချီတောင်းချီပေးပြီးတော့မှလူဒန်းစားတည့်ရက်နဲ့ကျမတို့ဒီသုံးဆွဲသူတွေကဘာဖြစ်လို့ဒီအစ်စ်ကိုတန်းစီပြီးတော့မှMSဆိုလို့ရှိရင်ကျမတို့တန်းစီပြီးတော့မှဝင်ရတယ် waiting list တွေနဲ့ဝင်ရတယ်เนาะဒီ waiting list တွေနဲ့ဝင်ရတဲ့ဟာကိုကျမတို့ဒီလောက်အတုတွေပေါ်များနေရဲ့သားနဲ့တိမ့်ထောင်ချီဒီလိုမျိုး waiting list နဲ့ဘာဖြစ်လို့ဝင်တာလဲ branded အဲ့ဒီအစင်တန်းအဲ့ branded ပစ္စည်းတွေဆိုတာ confidence ကိုပါတခါတည်းဝယ်တာကျမတို့က branded ပစ္စည်းတွေကိုရောင်းချတာဟာကျမတို့ကပစ္စည်းအပြင် branded ပြီးတော့ confidence ကိုပါရောင်းတာဘယ်သူမှမသိပေမဲ့မိမိကိုသိတယ်နောက်တစ်ချက် lab ground diamond ဒီ no return no refund ကျမတို့ natural diamond ကသိန်း100မလို့ lab ground diamond ကို10သိန်းတန်ဝယ်ဝတ်လိုက်တယ်ဆိုရင်အဲ့ဒီ10သိန်းဒီအတုဝယ်ဝတ်လိုက်တာပဲအဲ့10သိန်းဒီဘာမှတန်ဖို့ပြောင်းလဲမှုမရှိဘူးနောက်တစ်ခါကျမတို့တွေငွေပြန်ဖော်လို့အရေးပေါ်ငွေပြန်ဖော်လို့မရဘူး fancy ပစ္စည်းပဲဖြစ်သွားတယ်เนาะမျိုးဆက်ကိုနောက်မျိုးဆက်ကိုအမွေပေးလို့မရဘူးကျမတို့ natural diamond နေသည်ကျမတို့မျိုးဆက်တစ်ဆက်ပြီးတစ်ဆက်လက်ဆင့်ကမ်းသွားလို့ရတယ်မွေကန်ထိုက်စေပစ္စည်းဖြစ်တယ်အဲ့တော့တဘာဝပစ္စည်းအစစ်အမှန်ကိုဝစ်စင်နာသည်ယုံကြည်မှုမိမိကိုယုံကြည်မှုကိုပါကျမတို့ကငွေကြေးပေးပြီးဝစ်စင်တာမိမိရဲ့ကြွယ်ဝချမ်းသာမှုပြရုပ်အနေနဲ့ကျမတို့ကဝစ်စင်တာအမလီဘယ်လိုမမြတ်ဘူးညာလိုမမြတ်ဘူးမြေတွေကိုရင်းနှီးမြုပ်နှံမှာပေါ့အမလီဘာတွေကိုဝယ်မှာပေါ့ပွဲလန်းတပင်သွားတဲ့အချိန်မှာအဲ့ဒီမြေကွက်ကြီးလေပင်ဆွဲသွားလို့မရဘူး
ရွှေတုံးနေလေပင်ဆွဲထားလို့မရဘူးသူ့လမ်းနဲ့သူ့ပန်သူ့ class နဲ့သူ့ level နဲ့သူကျမတို့ကဝိညာဉ်ဆင်ရတယ်လူဖြစ်ရတဲ့ဘဝမှာဒါတွေဟာကျမတို့လူတယောက်ရဲ့အဆင့်သတ်မှတ်ချက်မှာမဖြစ်မနေပါဝင်တဲ့အရာတွေဒါကြောင့်မလို့ကဘာကျော်မိသားစုဝင်တွေကစိန်ပနေရတီကြီးကိုဝစ်တယ်မြဘနကလတ်ကြီးကိုဝစ်တယ်နော်ပတ်စံအိတ်ဘယ်လိုပတ်စံအိတ် limited edition တွေကိုကိုင်းနေဆိုတာဒါကြောင့်မလို့လူဒန်းစားတရက်ကိုပြရုပ်အနေနဲ့ဒါတွေကတတ်မှတ်ထားတာ okay lab ground diamond စိန်နဲ့ဓာတ်ရုပ်ဖွဲ့စည်းပုံချင်းတူတယ်လို့ပြောကြတယ်အတုဟာအတုပဲအတုသည်အတုပဲအဲ့တော့အခုကဘာမှာလဲ lab ground diamond ကို lab ground diamond လို့မသုံးနှုံးရတော့ဘဲနဲ့ synthetic diamond လို့ပဲသုံးနှုံးရတော့မယ်လို့ကျမတို့အခုဆုံးဖြတ်ချက်တင်ကျမတို့ဒါဆွေးနွေးပွဲတွေမှာလုပ်နေကြပြီ lab ground diamond လို့မသုံးနှုံးရဘူးဒါသည်စိန်မဟုတ်ဘူးစိန်အဖြစ်ကျမတို့မတတ်မှတ်ဘူး synthetic diamond စိန်အတု synthetic လို့သုံးနှုံးတယ် synthetic ဆိုတာအစစ်နီးပါးတူအောင်လုပ်ထားတဲ့အတု imitation ဆိုတာကတော့လုံးအတုကိုကျမတို့ဆိုလိုကြတာเนาะအဲ့တော့ synthetic diamond အစစ်နီးပါးတူအောင်လုပ်ထားသောအတုအဲ့တော့ lab ground diamond လို့ခေါ်ဆိုလို့မရတော့ဘဲနဲ့ synthetic diamond လို့ခေါ်ရမယ်အတုသည်အတုပဲနောက်တစ်ခါဘယ်ဆိုင်ဒီမှာသွားဝင်ရင်တော့ဘယ်လိုရောင်းရတာခက်တယ်စိန်ကိုလုံရင်အယောင်းဝင်ရဘယ်လိုဆိုတာဒါကတော့ကျမတို့လူပုတ်ကိုနဲ့လည်းသက်ဆိုင်သေးတယ်စိန်ဆိုင်တိုင်းကိုတော့ဝလုံးချီတော့ရမ်းပြောလို့တော့မရဘူးမှန်ကန်တဲ့လုပ်ငန်းရှင်ရှိတယ်လို့မမှန်ကန်တဲ့လုပ်ငန်းရှင်လည်းရှိတယ်တမအာဇီဝနဲ့လုပ်တဲ့လုပ်ငန်းရှင်ရှိတယ်လို့မျိုးဝိသမလောဘနဲ့လုပ်တဲ့လုပ်ငန်းရှင်ရှိတယ်တူတယောက်တဆိုင်ကမကောင်းမှုဆိုလိုက်တာနဲ့လောကကြီးတစ်ခုလုံးကလူတွေမကောင်းမှုလို့တော့ဝလုံးရှင်နဲ့တိမ်ရန်လို့တော့မရဘူးမှန်ကန်နဲ့နှစ်ပေါင်းများစွာရက်တည်ပြီးတော့မှလောက်ကင်နေတဲ့လုပ်ငန်းရှင်တွေအများကြီးဒါဆိုရင်ခုနက lab ground diamond နဲ့ကျမတို့ natural diamond ကိုကျမတို့တွေအတုလားအစင်လားတွေခွဲလို့မရဘူးအမလီအတုကိုလည်းဒီ lab ground diamond တွေကလည်းဘလိုတွေပေါ်လာပြီးတော့မှဘယ်လိုတွေညှက်ရောင်းလို့ရတယ်အဲ့ဒါစာရေးသူတွေကနေပြီးတော့မှဒီ on paper ပေါ်မှာပဲလွယ်ကူနေတာကျမတို့မြေပြင်အနေထားမှာရောင်းချတဲ့ဆိုင်တွေဟာစစ်ဆေးထားတဲ့ကြောင်မြတ်စစ်ဆေးခန်းကကြောင်မြတ်စစ်ဆေးကံပညာရှင်ရဲ့လက်မှတ်နဲ့စစ်ဆေးပြီးတော့မှတရားဝင်အာမခံချက်အပြည့်နဲ့ရောင်းချတဲ့ရေဒနာတွေဖြစ်တဲ့အတွက်ကြောင့်မလို့ဘယ်မှာလဲအတုဘယ်မှာလဲအပွင့်ရင်အများကြီးကိုဘယ်ဟာအတုမှန်ဘယ်ဟာအစစ်မှန်ကိုဘယ်လိုစစ်မှာလဲလို့မေးကြတဲ့သူတွေဟာကျမတို့ဒီလောကကိုလုံးဝအစိမ့်သက်သက်လို့ပဲပြောပြရစီတပွင့်ရင်းစီကိုစစ်လားတူလားလို့စစ်တဲ့ခေတ်မဟုတ်တော့ဘူးအထုံးလိုက်ကိုဒီလိုမျိုးဖြန့်ပြီးတော့မှထိုးလိုက်တာနဲ့ဒီဘယ်ဟာအတုဘယ်ဟာအစစ်ဆိုတဲ့ဟာပြလောက်တဲ့အထိကိုစက်ပစ္စည်းတွေနီးပညာတွေခင်မိပါတယ်ဒီလောက်ကမ္ဘာဈေးကွက်ကြီးတဲကိုဖြန့်နေတဲ့ဟာကိုတပွင့်ရင်းစီကိုလိုက်ပြီးတော့မှအစစ်လားအတုလားဆိုပြီးတော့မှအချိန်ပေးပြီးစစ်စရာမလိုအောင်နီးပညာတွေအရန်ခင်မိပါတယ်စက်ပစ္စည်းတွေအရန်ခင်မိပါတယ်မိုဇာနိုက်ဆိုတာ lab ground diamond ထက်ကိုနှိမ်သေးတဲ့အတုပါအဲ့တော့ကျမတို့ပညာရှင်တွေအနေနဲ့ကမိုဇာနိုက်ဝတ်ထားရင်မိုဇာနိုင်မှန်းသိတယ်နော် lab ground diamond နဲ့ natural diamond ဟာလဲခွဲမရအောင်တူတယ်ဆိုပေမဲ့တီတီချာချာမျက်စိရင်ပါတဲ့သူတွေဆိုရင်မျက်စိကျင့်သားများတဲ့သူတွေဆိုရင်ခွဲခြားလို့ရပါတယ်နောက်တစ်ခါရေရှည်ဝင်လာတဲ့အချိန်မှာလဲကွာပါတယ်အတုသည်အတုပါပဲအဲ့တော့နှစ်တန်းပေါင်းမြောက်များစွာအပူတွေဖိအားတွေကိုပေးပြီးတော့မှရလာတဲ့ရေဒနာနဲ့ရက်ပိုင်းလာပိုင်းအတွင်းမှာထုတ်လုပ်ပြီးတော့မှရတဲ့chemical ပစ္စည်းတစ်ခုဟာဘယ်လိုမှရှင်လို့မရပါဘူးအဲ့တော့ကျမတို့ကရေဒနာအစစ်တွေကိုဝယ်ဝစ်တယ်ဆိုတာကချမ်းသာကြွယ်ဝမှုအပြင်ကျမတို့ကယုံကြည်မှုကိုပါဝယ်ပြီးတော့မှဝစ်တာဖြစ်ပါတယ်ဒါကြောင့်မလို့အငုံစိတ်တွေနဲ့ကျမတို့ဘယ်လိုခေါ်မလဲထင်အောင်ထင်မှားတွေနဲ့ရေးနေတဲ့အပြောတွေဟာမနာလိုလို့တိုက်ခိုက်တယ်ဒီလောကကိုလို့ပဲပြောရမလို့ပါပဲเนาะအဲ့လောက်မလွယ်ပါဘူးအတုညံ့ရောင်းဖို့လဲ
စပစ်အတုနဲ့အစစ်နဲ့တန်ဖိုးတူကြစဒံအတုနဲ့အစစ်နဲ့အရေးအသွေးတူကြစဒံအတုနဲ့အစစ်နဲ့ဟာတန်းကြီးလို့ရစဒံဆိုရင်ကျမတို့ branded တွေပတ်စံအိတ်တွေ branded showroom ကြီးတွေ limited edition ဆိုတဲ့ဟာတွေနော်ဒေါ်လာကိုတောင်းချီသိန်းချီနဲ့ပစ္စည်းတွေဝယ်လက်ပဲရှိပါမလဲဝယ်သူပဲရှိပါမလဲဟုတ်လားဟမ်နာယီတွေ branded နာယီတွေအချိန်ချင်းအတူတူပဲရိုးရိုးထောင်ကနန်းတောင်းကနန်းနာယီနဲ့ကျမတို့ branded တခါတည်းကိုသိန်းထောင်ချီတောင်းချီသိန်း4-5,000နာယီတွေနဲ့အချိန်ချင်းကတော့အတူတူပါပဲကွာလို့ပြောတယ်တာမန်ဘဝမှာတော့အချိန်ချင်းဟာအတူတူပဲအချိန်သိဖို့အတွက်အသုံးပြုတာဒါပေမဲ့ပြီးဆုံးကျွယ်ဝသွားတဲ့အချိန်ကြလို့ရှိရင်တော့အချိန်ကြည့်ုံအပြင်ကိုယ့်ရဲ့ချမ်းသာကျွယ်ဝမှုကိုယ့်ရဲ့အောင်မြင်မှုကိုပြတဲ့ပြရုပ်အနေနဲ့အချိန်ချင်းတူပေမဲ့တန်ဖိုးချင်းကွာတဲ့နာယီတွေကိုဝတ်ဆင်ကြတာ confidence အဲ့ဒါ confidence ပဲเนาะနောက်တစ်ခါကျမတို့ယေဒနာပစ္စည်းဒီလိုပဲเนาะယေဒနာပစ္စည်းဒီလိုပဲအတုနဲ့အစစ်နဲ့ရွှေအတုတွေဝတ်တယ်စိတ်အတုတွေဝတ်တယ်အဲ့ဒီသူတွေရဲ့စိတ်ဟာယုံကြည်မှုလုံခြုံမှုအပြည့်ရှိရဲ့လားကိုယ့်ဟာကိုသိတယ်ဘယ်သူမှမသိလဲကိုယ့်ဟာကိုသိတယ်ဟုတ်လားဒါကြောင့်မလို့ကျမတို့ကတွင်းတွန့်ယေဒနာကိုစင်မြန်းနေဆိုတာကမိမိရဲ့ချမ်းသာကြွယ်ဝမှုတန်ဖိုးအပြင်ယုံကြည်မှုမိမိကိုယ်ကိုယုံကြည်မှုလုံခြုံမှုမိမိကိုယ်ကိုငါဟာအစစ်ဝတ်ထားတယ်ဆိုတဲ့လုံခြုံမှုကိုခံစားရတယ်ဘယ်သူမှမခံစားရရင်နေပါစေမိမိခံစားရတယ်ဒါကြောင့်မလို့ယေဒနာအစစ်တွေကိုစင်မြန်းကြတာအတုဟာအတုပဲအစစ်နဲ့တော့တန်းကြီးလို့မရဘူးအတုတွေဘလို့ပဲပေါ်များလာအစစ်ဟာအစစ်ပဲကျမတို့စိန်တပွင့်ရဖို့အတွက်ကိုကဘာမြေကြီးတွေကနေနှစ်တန်းမောင်းမြောက်များစွာချိန်ပေးပြီးတော့မှရရှိတဲ့ယေဒနာကိုတန်မိုးထားပြီးဝစ်စင်နေဆိုတာက diamonds are forever ဆိုတာကတကယ်တွင်းထွက်စိန်အစစ်မှာပဲရတဲ့ feeling အတုတွေမှာမရဘူးအတုဟာအတုပဲနော်အဲ့တော့ကျမတို့တွေက branded ပစ္စည်းတွေကိုသုံးတယ်ဒီလိုမျိုးတွင်းထွက်ယေဒနာအစစ်တွေကိုဝတ်တယ်ဆိုတာယုံကြည်မှု confidence အဲ့ဒီ feeling ကိုဝယ်တာအဲ့တော့ပတ်စံအိတ်တွေသိန်းထောင်ချီတောင်းချီရာချီဘာဖြစ်လို့ဝယ်တာလဲအဲ့ဒီ feeling ကိုကျမတို့ကတပါးတည်းဝယ်တာငါအစစ်ကိုင်းတာအဲ့ယုံကြည်မှုအဲ့လုံခြုံမှုအဲ့ဒါကိုကိုင်းတာအစင်တန်းရဲ့ပြရုပ်အဲ့တော့လေတစ်ချက်တက်နိုင်ရင်တစ်ချက်တန်ကိုသုံးမယ်တစ်ချက်ဖဲတက်နိုင်ပြီးတော့မှ30တန်ပစ္စည်းအတုကိုတစ်ချက်ပေးပြီးဝယ်မသုံးဘူးတစ်ချက်တန်ပစ္စည်းအစ်စ်ကိုပဲသုံးမယ်ကျွန်မပြောသဘောပေါက်လား30တန်ပစ္စည်းကိုကင်ကျင်လို့မလို့တစ်ချက်တန်အတုကို30တန်ပစ္စည်းအတုကိုတော့ကျမတို့ဝယ်ကင်ပြီးတော့မှကိုယ့်ဟာကိုယုံကြည်မှုပျောက်ဆုံးအောင်မလုပ်ဘူးတစ်ချက်တန်ပဲတက်နိုင်ရင်တစ်ချက်နဲ့တန်တဲ့ပစ္စည်းအစ်စ်ကိုကင်ပြီးတော့မှ30တန်ကင်နိုင်မှုအတွက်ကိုယ့်ဟာကို motivation ယူပြီးတော့မှစူးစမ်းမယ်အိမ်မက်တွေကိုအကောင့်ထဲပေါ်နိုင်အောင်စူးစမ်းမယ်အဲ့တော့ဒီလို branded ပစ္စည်းတွေနဲ့ luxury ပစ္စည်းတွေဆိုတာလူဒန်းစားတရက်အတွက်ဒါတွေဟာကျွင်ဝချမ်းသာမှုကိုပြတဲ့ပြရုပ်တိုင်းတာတဲ့ပြရုပ်ဒါတွေဟာအရင်ကလည်းရှိခဲ့တယ်အခုလည်းရှိခဲ့တယ်နောင်လည်းတည်ရှိနေအောင်ပါပဲအဲ့တော့ဒါကိုလာပြီးတော့မှအတုတွေကတန်းညီပြီးတော့မှအတုနဲ့အစစ်နဲ့အတူတူပဲဆိုတာနိုးပါအဲ့တော့စိန်အတုတွေဒီလောက်တောင်မှပေါ်များနေတဲ့ခစ်ကြီးထဲမှာစိန်ဆိုင်တွေကစိန်တွေကိုဘလို့ရောင်းနေတာလဲစိန်ဆိုင်တွေကရောင်းနေတဲ့စိန်တွေကအစစ်လို့ဘလို့ယုံကြည်ရမှာလဲဆိုင်တွေကစစ်ချက်တွေနဲ့ပေးပြီးရောင်းနေတာလေကျောင်းမြတ်စစ်စည်းကန်းကကျောင်းမြတ်ပညာရှင်ရဲ့အတိအမှတ်ပြုလက်မှတ်တင်နဲ့စစ်ဆေးပြီးတော့မှရောင်းနေတာလေဒါဆိုရင်ကျောင်းမြတ်စစ်ဆေးခန်းတွေကဒီပညာရှင်တွေကလည်းသူတို့ရဲ့ပညာကိုစစ်ဆေးပြီးတဲ့ပညာကိုအသုံးချပြီးငွေရှာတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့ထမင်းအိုးကိုရိုက်ခွဲပြီးတော့မှအတုကိုအစ်စ်ပါလို့တော့သူတို့ရဲ့နာမည်ကိုအပြတ်ခံပြီးဘယ်သူမှ pass မပေးဘူးဟုတ်လားဒါကြောင့်မလို့ဒီလောကကိုထဲဝင်မသိဘဲနဲ့နော်နောက်တစ်ခါအမလေးစိန်နေဒီလောက်အများကြီးကိုအပွင့်ကြီးတောင်းချီသိန်းချီကိုဘယ်လိုစစ်တယ်လဲစစ်လို့ရတဲ့နည်းပညာတွေစက်ပစ္စည်းတွေအများကြီးရှိပါတယ်တထိုင်နဲ့စိန်ဘဏ္ဍကလတ်ကိုစစ်စင်လဲ
တထိုင်နဲ့စိန်ကလပ်ပေါင်းရာပေါင်းများစွာထောင်ပေါင်းများစွာစစ်လွန်ရတဲ့စက်ပစ္စည်းတွေနီးပညာမြင့်ပစ္စည်းတွေအများကြီးရှိပါတယ်အဲ့လောက်မလွယ်ပါဘူးနော်ဒါကြောင့်မလို့အတုဟာအတုပဲအစ်စ်နဲ့တော့ရှင်လို့မရဘူးအတုဈေးကွက်ဘယ်လောက်ပဲတွင်ကျဲလာအတုဝစ်တဲ့လူဒန်းစားအတုဝစ်ထားတဲ့သူဟာအတုပဲသူ့မှာအစ်စ်ကိုဝစ်တဲ့ feeling လည်းမရဘူးအစ်စ်ကိုဝစ်ထားတဲ့ confidence လည်းမရဘူးအစ်စ်ရဲ့ vibe လည်းမရှိနေဘူးကိုပစ္စည်းကိုကင်ပြီးမေးလိုက်မှာကိုနေကကြောက်နေတာမလုံခြုံမှုစိတ်ထဲမှာအဲ့တော့အတုဝတ်တဲ့သူတွေခံစားရတဲ့ခံစားချက်ပဲဒါကြောင့်ကျမတို့က luxury ပစ္စည်းတွေ branded ပစ္စည်းတွေဆိုတာက confidence ကိုပါဝယ်တာ class တစ်ခုကိုဝယ်တာ level တစ်ခုကို up လုပ်တာကွာပါတယ်เนาะအဲ့တော့အတုတွေဘယ်လောက်ကောင်းကောင်းအစ်စ်နဲ့တော့တန်းညှိလို့မရပါဘူးဒါကြောင့်တကြက်ဖိုးတက်နိုင်ရင်တကြက်ဖိုးစစ်မှန်တာကိုပဲဝယ်ပါအဲ့တော့စိန်ဆိုင်တွေကဘလို့ဖြစ်တယ်အယောင်ဖြစ်တယ်အပြည့်ဖြစ်တယ်သူ့ဆိုင်သူ့ပစ္စည်းပဲပြန်ရောင်းလို့ရတယ်ဒါဆိုရင်အာမခံချက်မရှိလို့သူ့ဆိုင်သူ့ပစ္စည်းပဲပြန်ရောင်းတာလားဆိုရင်အာမခံချက်မရှိလို့သူ့ဆိုင်သူ့ပစ္စည်းပဲပြန်ရောင်းလို့ပြန်ဝယ်လို့ရတာမျိုးမဟုတ်ဘူးလူပေါင်းမြောက်များစွာသောမှာခေတ်ကာလအရာလူတွေရဲ့တချို့သောသူတွေရဲ့ဇာရိတပြည့်ဝင်းမှုတွေကြောင့်မလို့ခိုးရပါပစ္စည်းဖြစ်မှာကိုကြောက်တယ်ကိုယ်ဆိုင်ပစ္စည်းမဟုတ်ရင်ပြန်မဝယ်ရဲဘူးခွန်းရပါပစ္စည်းကိုဝယ်မိရင်ဝယ်တဲ့သူဟာပစ္စည်းလဲဆုံးရှုံးရတယ်ငွေကြေးလဲဆုံးရှုံးရတဲ့အပြင်ကိုကျမတို့တွေရုံးပြကနားတွေလဲရောက်ပြီးတော့မှအလုံးရှုပ်ပါတယ်ဒါကြောင့်မလို့တန်ဖိုးများတဲ့အယုံအစားတွေဖြစ်တဲ့အတွက်ကြောင့်မလို့မိမိဆိုင်ကပစ္စည်းကိုပဲမိမိပြန်ဝယ်ယူပါတယ်ဆိုပြီးတော့မှလှုပ်ထားတာဒီပစ္စည်းတွေအာမမခံနိုင်လို့အတုတွေမလို့မဟုတ်ပါဘူးလူတွေရဲ့ဇာရိတမမြင်ရတဲ့ကျမတို့ဒီ criminal case တွေကိုကာကွယ်တဲ့အနေနဲ့အယောအစားတန်ဖိုးကြီးတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့တွေကဥပဒေနဲ့မညီစွန်းကျင်တာဖြစ်တဲ့အတွက်ကြောင့်မလို့မိမိဆိုင်ကပစ္စည်းမဟုတ်ရင်အခြားဆိုင်ကပစ္စည်းကိုမဝယ်ကြဘူးဆိုတာဒါကြောင့်မဝယ်တာပါထင်တလုံးနဲ့သူ့ဆိုင်ကပစ္စည်းသူ့ဆိုင်ကိုပဲပြန်ရောင်းလို့ရတယ်ဒါဆိုရင်အတုတွေမလို့ပြန်မဝယ်ကြတာလားသူ့ဆိုင်ကသူ့ဆိုင်မဟုတ်ပါဘူးကျမဟာရေဒနာဆိုင်ပိုင်ရှင်လုပ်ခဲ့တဲ့သူကျမအရင်တော့ကဆိုရင်ခဏကျမမဝယ်ဘူးပြင်ပရွှေမဝယ်ပါဘူးလို့ဆိုင်းပုတ်တက်ထားတာတောင်မှပင်တခိုးကလက်ညှိုးထိုးပြီးဒီဆိုင်မှာရောင်းသွားတာပါဆိုလို့ရှိရင်ကျမတို့တွေဘာမှအဆက်မရှိဘူးပြောရဲဆိုရင်မရှိတဲ့ဆိုင်ရှင်ဆိုရင်ပြဿနာတက်ပြီးသူတို့ပြောတဲ့ရွှေတန်ဖိုးရွှေချိန်ကိုထုတ်လျော်ပေးရပါတယ်ပစ္စည်းတန်ဖိုးထုတ်လျော်ပေးရပါတယ်အဲ့လိုအခက်ခဲမျိုးလေးတွေရှိပါတယ်ဒါကြောင့်မလို့ CCTV တွေတက်ကြတယ်ကျမတို့ဒါကြောင့်မလို့ပြင်ပရွှေမဝဲပါတို့ပြင်ပပစ္စည်းအယောင်းဝယ်မလုပ်ပါလို့ဆိုတဲ့ဆိုင်းပုတ်တွေကိုတက်ထားကြတာဒါကြောင့်မလို့တက်ထားကြတာအဲ့တော့ရေဒနာလုပ်ငန်းလုပ်တဲ့သူတွေမှာလည်းအခက်ခဲပေါင်းမြောင်များစွာရှိပါတယ်နော်အဲ့တော့အာမမခံနိုင်လို့နော်သူ့ဆိုင်ပစ္စည်းသူ့ဆိုင်မှာပဲပြန်ရောင်းလို့ရတာလားဆိုတာမဟုတ်ပါဘူးကြောက်ကြတာတန်မိုးတွေက10ကနန်းတွေရာကနန်းတွေကျမတို့ဒီပစ္စည်းတစ်ခု300ပစ္စည်းတစ်ခုကိုမြတ်ဖို့အတွက်ကိုကျမတို့အများကြီးလုံအားတွေရောအချိန်တွေရောငွေအရင်းကြီးတွေရောအများကြီးပေးတော့မှသာရင်ဒီပတ်စံ300ဆိုတဲ့အမြတ်ကိုရရှိတာအဲ့တော့လွယ်ကူနဲ့ကျမတို့ကရောင်းမဝယ်မှာဖြစ်သွားရင်အဲ့300ဟာပလုံငနဲ့ချက်ချင်း1000ဟာလည်းပလုံငလဲချက်ချင်းဖြစ်သွားနိုင်တယ်ဒါကြောင့်မလို့ကျမတို့တွေကပြင်ပပစ္စည်းအယောင်းဝယ်မလုပ်ဘူးဆိုတာဒါကြောင့်မလို့မလုပ်ကြတာပါအာမမခံနိုင်လို့မဟုတ်ပါဘူးစိုက်တဲ့နေရာမှာစစ်ကြည့်လို့ရပါတယ်ကျမတို့တွေရောင်းချတယ်ဆိုနေကဒီခေတ်ဒီကာလဆိုလို့ရှိရင်စစ်ချက်နဲ့တပါတဲ့ကြောင်းမြတ်ပညာရှင်ရဲ့စစ်ချက်နဲ့တပါတဲ့ကျမတို့ရောင်းချကြတာဖြစ်တဲ့အတွက်ကြောင့်မလို့အတုဆိုတာလဲကျမတို့မူးလို့ရှူစရာတောင်မှမပါပါဘူးအရေးသွေးအနေအမြင့်ဈေးနှုန်းအနေအများတော့ဒါကတော့ဆိုင်ပေါ်မှာမူတည်တယ်အခြေအနေပေါ်မှာမူတည်တယ်ခုနလိုကိုမိမိလုပ်တဲ့ပေါ်မှာပဲမူတည်တယ်ဒါပေမဲ့အတုတွေဆိုတဲ့ဟာကတော့လုံးဝ100%လုံးလို့ရတဲ့ခစ်မဟုတ်ပါဘူးအရေးသွေးအနေအမြင့်သာကွာခြင်းကွာမယ်အတုတွေရောင်းနေဆိုတာကတော့လုံးဝမဟုတ်ပါဘူးစစ်ဆေးလို့ရတဲ့ဟာတွေအများကြီးပါနော်ဒါလေးကိုသိစေချင်တာဟုတ်ပြီနော်